ကျွန်တော်လည်းဒီသတင်းကိုဒီမိနစ်မှာကျွန်တော်ဖတ်လိုက်ပြီပေါ့လားဒါ Dave ကနေသူ့ရဲ့ post တင်ထားတာကိုဖတ်လိုက်ပြီတဲ့သူသူရဲ့တင်ထားတဲ့ post ကို screenshot ရိုက်ပြီးမှတွဲပြီးသူစာနဲ့အတူတွဲတင်ထားလိုက်တယ်အဲ့တင်ထားလိုက်တဲ့အခြေအနေမှာတော့ဟိုတုံ့တရမယ်ဆိုရင်မလဲဒါကျွန်တော်နိပြဆရာတယောက်အနေနဲ့တုံ့တရမယ်ဆိုရင်သူတို့ဘက်ကရေးတဲ့ဟာတော့ခုနကသူတုံ့ပြန်ထားတဲ့သူ့ရဲ့အခြေအနေကဘာကြောင့်လဲဆိုရင်သူ့ရဲ့ခပတ်ချန်ပီယံခပတ်ရဖို့ဆိုတော့ဖြတ်တန်းလာရခဲ့တဲ့သူ့ရဲ့ဖြတ်တန်းမှုနဲ့ဒေးပြရဲ့ဖြတ်တန်းမှုကမတူညီတာကိုတွေ့ရတယ်။ဘာကြောင့်လဲလို့ပြောရင်သူတို့ရေးထားတဲ့ကဲသူ့ရဲ့စာရကတပွဲထိုးလို့ရထားတဲ့ခပတ်မဟုတ်ဘူးဆိုတဲ့စကားရဲ့ရှိတယ်။ဟုတ်ပါတယ်သူတို့ကသူ့ရဲ့ဒီခပတ်ကိုရဖို့အတွက်ကို WAC ရဲ့စီးမျက်စိကန်တမတ်ချက်အရမြန်မာလူမျိုးတွေအတွက်တမတ်ထားမှုပုံတရံကပြိုင်ပွဲမှာနှစ်ပွဲဆက်တိုက်အနိုင်ရရှိလူကိုသုံးပွဲမြောက်တတိယပွဲစဉ်မှာခပတ်လူပိုင်ခွင့်ပေးမယ်ဆိုတဲ့စီးမျက်စိကန်တစ်ခုကရှိခဲ့တယ်ဒါတွေကမြန်မာလက်ဝဲဓမ္မတွေ WAC လက်ဝဲပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်တဲ့အခါမှာ line တိနာထားတိနာလည်ထားတဲ့စီမျက်စိကန်တစ်ခုပေါ့အဲ့ဒီအတိုင်းကိုပဲကျွန်တော်တို့ကလည်းတိနာလည်ပြီးမှကျွန်တော်တို့က WSC မှာကျွန်တော်တို့ဝင်ရောက်ရှင်ပြိုင်ခဲ့ကြတာအဲ့ဒီတော့ဒီတူတူက WSC ရဲ့ပထမဆုံးပြောတဲ့ WSC 1မှာဆိုရင်ဒီစပြီးမှထိုးလိုက်ချိန်မှာ Eddie Forrer ရယ်ပေါ့နော်သူကတော့ Australia ကစားသမားတစ်ယောက်ကိုသူတို့ရှင်ပြိုင်ကစားရတယ်အဲ့ဒီမှာတပွဲသူအနိုင်ရရှိတယ်တခါဒုတိယပွဲစဉ် WSC ရဲ့ဒုတိယပွဲစဉ်ကိုပြည်တဲ့နိုင်ငံသားဂျင်းပေါ့နော်အတူဂျုံကျွန်တော်ပြောတာပါဂျင်းနဲ့ထိုးတယ်အနိုင်ထပ်မှန်ရရှိခဲ့တယ်အဲ့ဒါဆိုတော့ तू ကရွှေကပတ်လူခွင့်ရတဲ့ကစားသမားအဖြစ်တတ်မှတ်ခံရပြီအဲ့လိုတတ်မှတ်ခံရတဲ့အခါမှာတတိယမြောက်ပွဲစဉ်မှာတော့ तू ဟာကပတ်လူပွဲချန်ပီယံလူပွဲအဖြစ်ရတဲ့ချိန်မှာသူ့ကိုပဲဒီမိုက်ကယ်ဘာရာတို့နဲ့ပဲသူ့ကိုဒီလူခွင့်ပြီးတဲ့ချိန်မှာ तू ကအနိုင်ရရှိပြီးဒီခပတ်ကိုရခဲ့တာဒီမက်လဝိတ်တန်ချန်ပီယံကိုရခဲ့တာရခဲ့တာဖြစ်တဲ့အတွက် तू ဟာ၃ပွဲမြောက်ထိုးမှတာလည်းတပွဲပဲချန်ပီယံအဖြစ်ကိုရတဲ့လူနဲ့ရှင်မယ်ဆိုရင်၃ပွဲမြောက်တဲ့ तू ကပို့ပြီးမှတမိုးရှိတယ်လို့သတ်မှတ်ရမယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရွှေကပတ်ပြိုင်ပွဲတွေ tournament တွေလုပ်တဲ့ပြိုင်ပွဲမျိုးမှာဆိုရင်တော့မှ quarter final နိုင်မှတာလည်း semi final ကိုတက်လန်းခွင့်ရှိတယ် semi final မှာတက်လန်းခွင့်ရှိမှချန်ပီယံဆိုတာလူ့ဝင်ရှိတာဒါတော့ချန်ပီယံလူ့ဝင်မှာအနိုင်ရရှိမှတာလဲချန်ပီယံဆိုတာဖြစ်လာတာမျိုးဒါကကျွန်တော်တို့ရဲ့တတ်မှတ်ထားတဲ့စံနှုန်းဖြစ်တယ်ကျွန်တော်တို့အခု Dave အနေနဲ့ကတော့သူ့ကိုဘယ်လိုစီးမျက်စိကနေပြောင်းလဲပြီးမှရှင်ပြိုင်ခွင့်ပြုတယ်ဆိုတာကဒီ season 2နဲ့သူနဲ့ကြားမှာပဲတဘောတူညီချက်အရာရှိတာကျွန်တော်တို့နဲ့တော့ဓာတ်ရိုက်တက်ဆိုင်မှုတော့မရှိဘူးသူတို့ရဲ့တဘောတူညီချက်ကိုသူတို့ကသူတို့လက်ခံပြီးမှထိုးကြတဲ့ခါမှာဒီပါသူ့ရဲ့ခပတ်ဒီတိုင်ပွဲတပွဲပဲထိုးပြီးသူကတပွဲတည်းမှာပဲချန်ပီယံဖြစ်ခွင့်ရှိသွားတယ်ဆိုတော့ဒါကသူချန်ပီယံဖြစ်ခြင်းရဲ့လမ်းကြောင်းပေါ့လေဒီလိုအခြေအနေမျိုးကဒါဒီရွှေကပတ်ရဲ့သူ့ရဲ့ကွဲပြားမှုတစ်ခုပေါ့လေနောက်တစ်ခါ तू ကပြောထားတယ်သူတို့ကို2016မှာရှင်ပြိုင်မှုမှာအချိန်မှာမင်းတို့အလဲကွဲထိုးခဲ့တယ်မှန်တယ်ဆိုတဲ့စကားဟုတ်ကဲ့ဒီမြမလက်ဝိဓမားဆိုတာကကျွန်တော်တို့ရဲ့ပင်းနေဆက်ကြိုးဝိုင်းထဲမှာထိုးကြတဲ့ခါမှာပန်းပေါက်ပွဲကျင်းပတာမဟုတ်ဘူးတကြံရေပက်တာမဟုတ်ဘူးဒီလက်တီတူးတောင်ခြေတော်ဥကောင်းတွေနဲ့ကျွန်တော်တို့ကတိုက်ခိုက်ကြတာကျွန်တော်ရဲ့ကိုယ်လေးပြောမယ်ဆိုရင်အသက်တည်ဆုံးတာတွေကျွန်တော်ရဲ့မျက်စိရှိမှာပဲဖြစ်ခဲ့ရတဲ့ကစားသမားလေးတွေဝန်းနေစရာတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ဝန်းနေတာတက်ကိုဒီကလေးတွေကသူရဲကောင်းတွေအဖြစ်နဲ့အသက်ပင်တည်တည်ဆိုပြီးသူတို့ရှင်ပြိုင်သွားကြတဲ့ကစားသမားတွေဖြစ်တယ်တိတ်တန့်ဖို့ရှိတယ်ဒီလိုမျိုးရှိတဲ့သူရဲကောင်းတွေအနေထားမျိုးမှာဒီလိုမျိုးရှင်ပြိုင်ရင်းတဲ့ထိခိုက်မိတာတွေကွဲတာတွေကျိုးတာတွေပြဲတာတွေဟာကတော့ကျွန်တော်တို့ကစားသမားတွေအတွက်ကပြောစရာစကားလုံးမဟုတ်ဘူးလို့မြင်တယ်ဘာကြောင့်လဲကိုရွေးချက်ထားတဲ့လမ်းကိုရှောက်နေတာဖြစ်တဲ့အတွက်တစ်ခါတလေမှလည်းကျွန်တော်တို့မျက်နာတွေမှာဒဏ်ရာကင်းစင်ပြီးမှအနိုင်ရခဲ့တဲ့ပွဲတွေရှိနိုင်တယ်လို့တခါတလေမှလည်းမျက်နာတွေဖူးပိတ်ညိုမဲကြိုးကမ်းပြီးကျွန်တော်တို့ပြိုင်ပွဲတွေကနေဆင့်တက်သွားတဲ့ပွဲမျိုးတွေလည်းကျွန်တော်တို့ရှိကြတယ်ဒါပေမဲ့အဲ့ဓာတွေကကျွန်တော်တို့ရဲ့ကစားသမားတွေကနောက်တနေ့မှရီမောဝေယအဖြစ်နဲ့ပဲကျွန်တော်တို့ပြောတယ်
တခါတည်းအကြီးတန်းအလှဆိုတဲ့ဇာတ်ရက်တွေနဲ့ကျွန်တော်တို့ကဒီဟာမျိုးတွေကိုကျွန်တော်တို့ကိုတယောက်နဲ့တယောက်နှစ်သိပြောကြတာလေးတွေပေါ့ဒါကျွန်တော်တို့ကစားသမားတွေကျွန်တော်ရဲ့ရိုးရလှုပ်ဝေးလောကတိုင်းမှာတုံဆွဲကြတာမျိုးဒါပေမဲ့ तू ကဒီလိုခံရတာဟာ तू ကဂုံယူစွာနဲ့ပြောတယ်လို့ဆိုရင်ကျွန်တော်တို့ကအဲ့ဒီအခြေအနေတစ်ခုမှာတူတူကဒီပြင်ပွဲမှာကွဲခြားမှုလေးကိုကျွန်တော်ပြောပြမယ်တူတူကအဲ့ဒီပွဲကိုကျွန်တော်တို့ရဲ့သဘောတူညီချက်အရ85ကီလိုမှာရှင်ပြိုင်ကြမယ်ဆိုကျွန်တော်တို့ပထမမူလသဘောတူညီထားတာဒါပေမဲ့တူတူရဲ့ကိုလေးချင်းရှိတဲ့အချိန်မှာအဲ့ဒီချိန်မှာ84ကီလိုပဲရှိတယ်ဒါပေမဲ့ဒစ်ကအဲ့ဒီချိန်မှာလာတဲ့အချိန်မှာ88ကီလိုရှိတယ်88ကီလိုရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီ88ကီလိုကနေသူ့ကိုကစားလိုက်တဲ့အချိန်မှာ89ကီလိုတော်မှအောက်မစင်ဘူးအဲ့ဒီအပေါ်မှာပဲရှိနေတဲ့အခြေအနေဖြစ်ပြီးသူစိတ်လျှော့လာတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီဟာကို85ကီလိုမရမချင်းသူ့ကိုကျွန်တော်တို့စောင့်ဆိုင်းမယ်မရရင်မကစားဘူးလို့ပြောရင်ပွဲပြည့်ရုံပဲရှိမယ်အဲ့ဒီခါမှာကျွန်တော်တို့ကစင်စင်သူတွေနဲ့ကျွန်တော်တို့ရဲ့ဂျားတွေမှာလည်းအနောက်ရှက်တွေဖြစ်ဖို့မှာစိုးတဲ့အတွက်ကျွန်တော်တို့ကဟိုဖြစ်ပါတယ်စီစဉ်သူကလည်းကျွန်တော်အခွင့်အရေးပေးပါတယ်နော်အဲ့ဒီချိန်မှာတော့တူတူလည်းပါတယ်ထွန်းထွန်းမင်းလည်းပါတယ်ထွန်းထွန်းမင်းကတော့ယူရီးယားလောက်ဝိတ္တမနဲ့ထိုးရတာရှင်ပြန်ရတယ်အဲ့ချိန်မှာတော့ထွန်းထွန်းမင်းနဲ့ကစားသမားကကိုလေးချိန်ကတူတူနဲ့ကိုလေးချိန်တူနေတယ်။အဲ့ဒါကိုပြောင်းလဲပြီးကစားဖို့ကျွန်တော်ကိုပြောပါတယ်။ဒါပေမဲ့လည်းကျွန်တော်ကဒီမူလသဘောတူညီထားတာဖြစ်တယ်။ဒါပေမဲ့ဒီဘက်မှာလည်းသူ့ရဲ့အခြေအနေကတော်တော်လေးအားရင်ချိနေပြီဆိုတော့ကျွန်တော်တို့ရဲ့ယူသားဆိုအားနဲ့အားနာတတ်တဲ့စိတ်ကသူ့ကိုကျွန်တော်တို့ထိုးပေးလိုက်တာ။တကယ်လို့များကျွန်တော်တို့က तू မရမချင်းမထိုးဘူးလို့ပြောလိုက်ရင် तू ဟိုကျွန်တော်တို့ကဒီအခန်းလိုက်တဲ့ခါမှာဒီအင်ရှင်ကောင်းမပီတာမှလည်းကျွန်တော်တို့ဆိုးခဲ့တာပေါ့လေဒါကိုကျွန်တော်တို့ထိုးတဲ့အချိန်ဒီမှာကျွန်တော်ဖြစ်တယ်ကျွန်တော်ခံခဲ့ရတယ်ဟုတ်တယ်တူတူခံခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့သူ့ပုံမှာဝေဖန်ခြင်းတက်ခိုက်ခြင်းကျွန်တော်ဘာမှမလုပ်ခဲ့ဘူးဘာကြောင့်လဲလက်ဝိဓမားကခုနကတော့ခံစားရှင်းခံတယ်ဒါပေမဲ့ဒီလက်ဝိဓမားတယောက်ကဘယ်လောက်ထိခံနိုင်တယ်လဲခံရဲတယ်လဲဆိုတော့စိတ်ကအဓိကလိုအပ်တယ်သူကတူတူကဒီလောက်ထိထိုးခံရတယ်ဟာလာမျက်နှာမှာမြင်မကောင်းအောင်မြင်ရတာမှန်ပါတယ်သူထိုးလိုက်တယ်ဆိုတဲ့ဟာကျွန်တော်တို့မငင်းဘူးတို့တော့လေဒီကျွန်တော်တို့လဝိလောကမှာစကားတုံးရှိတယ်ကျွေတလဲကြက်တခုံဆိုတဲ့စကားဒါဆက်ချင်းဒီဆက်ထိုးတဲ့ချိန်မှာဒီပြောရရင်ကျွန်တော်ရဲ့သူ့ရဲ့လက်တီးကောင်းတစ်ချက်ကျွန်တော်တို့ထိတဲ့ချိန်မှာမျက်လုံးခွန်းနေကွဲသွားတယ်အဲ့ဒီရဲ့ထွက်လာတဲ့သူရကျွန်တော်တို့ရဲ့သူ့ရဲ့သူ့ရဲ့မျက်လုံးထဲမှာဖုံးလွှမ်းနေတဲ့ချိန်မှာအမြင်အာရုံတွေဝေဝါးသွားတယ်အဲ့ဒါကပြိမ်ပွဲပြီးတဲ့အချိန်ထိအဲ့ဒီလိုမျိုးအမြင်မကြည်လင်မှုဝေဝါးနေတဲ့ပုံချင်းအချိန်တိုင်းမှာလည်းကျွန်တော်ကသူ့ကိုမေးတယ်ဘလို့အချိန်နေရှိတယ်လဲသူကပြောတယ်ဒီမိုးအရန်ယွာနေတဲ့အချိန်မှာကာမောင်းရတာဝိုင်ပါမကောင်းလို့မောင်းနေရတယ်လို့ပဲအရှိရဲ့မြင်ကွင်းတွေကိုဘာမှမမြင်ရဘူးဆိုတာမျိုးကိုတူတူကကျွန်တော်ပြောတယ်အဲ့ဒီခါမှာတူတူကကျွန်တော်အဲ့ဒါတိုင်းပဲကစားမယ်ဆိုတဲ့အချိန်မျိုးနဲ့သူကကစားတယ်ဘာကြောင့်လဲပြိမ်ဘက်ရဲ့အကွာအဝေးကို तू မမြင်နိုင်ဘူးဘလို့ပုံတရာမျိုးမှာတိုက်ခိုက်ရမယ်ဆိုတဲ့ဟာတွေပေါ့မှာ तू မမြင်ရတော့တဲ့အခြေအနေမျိုးမှာ तू ထိုးခံခဲ့တယ်အထိုးခံရတယ်အထိုးခံခဲ့တယ်တို့တော့တူတူရဲ့စိတ်ဓာတ်အရာ deep ထိုး deep နဲ့ရှင်ပြိုင်တဲ့အချိန်မှာ deep ရဲ့တိုက်ခိုက်မှုကြောင့်ထိခံရမှာကြောက်လို့တရေရအောင်လို့ဆိုပြီး deep ထိုးခြင်းကန်ခြင်းတိုက်ခြင်းတွေအားလုံးမှာထိုးလိုက်အိတ်လိုက်ကန်လိုက်အိတ်လိုက်အလဲလဲအပြူပြူတစ်ချက်မှ तू မလုပ်ခဲ့ဘူးမတန်းနေမှာရှိပါတယ်ဒါတွေကရဲရဲရင်းမဲ့သူဖိုးခံစရာရှိသူဖိုးခံလိုက်တယ်ခံခဲ့တယ်ပြိုင်ပွဲရက်လက်ကတရေပဲသူလည်းအလဲမထိုးနိုင်ခဲ့ဘူးဟုတ်တယ်ဒါကအဲ့ဒီနေ့မှာရှိခဲ့တဲ့အဖြစ်ဖြစ်ပဲလေဒါကလက်ဝိဓမာတယောက်အတွက်ခံရခြင်းဟာဘာမှဖြစ်ဘူးဟုတ်တယ်နိုင်နေနိုင်သွားတယ်လို့သူကပထမ post တွေမှာသူရေးတယ်ဘယ်မှာနိုင်ခဲ့တာလဲဒါတွေဟာသူ့ရဲ့အာဃာသာဓမ္မစိတ်ဓာတ်မပီတမှုတစ်ဖက်တောက်ကိုငင်းချစ်ငင်းချီပြီးမှသူသူ့ကိုယ်သူရိုးတင်ချင်တာမျိုးတကယ်တော့တရင်အမှန်မဟုတ်ဘဲနဲ့သူ့ကိုယ်သူတရင်အမှန်ဆိုပြီးတရင်ကိုအမောင်ဖုံးပြီးသူရေတတ်တဲ့လူမျိုးတစ်ယောက်လိုပဲကျွန်တော်တို့ကသတ်မှတ်လိုက်တယ်ကျွန်တော်သူ့ကိုအချက်နှစ်ချက်ပေါ့နော်သူနဲ့အဲ့ဒါနဲ့ပတ်သက်ပြီးပြောရမှာဆိုရင်ပထမတစ်ချက်ကတော့ဒီကစားသမား၂ယောက်ပေါ့လေကျွန်တော်တို့မြန်မာကစားသမား၂ယောက်ကိုတူတူနဲ့ထွန်းထွန်းမင်းကိုသူကဥမာထွန်းထွန်းမင်းပွဲနှီးရင်လည်းသူနဲ့စာချုပ်ထားခြင်းလည်းမရှိဘူးဒါပေမဲ့ तू ကထွန်းထွန်းမင်းကို तू ကစိတ်နောက်ရှက်ဖြစ်အောင်ဝေဖန်တိုက်ခတ်လိုက်တယ်အခုလည်း तू ကို
ตู้เนี่ยเลยสะชุบทาเจมโหตู้ตู้เนี่ยเลยเปลี่ยนบวยมะหุเดอฉินิเมมาตู้ตู้โหยุติเสิกอนาชิเพียงตู้ลุไล่เดเอรากะไอ้โหลเสิกอนาชิอย่างผิดไล่ตาก็แลปฐมตะเช็ดก็တော့ตู้ลั้นมาซะไล่ตาแลผิดตะโลนอกตะกะตู้โหเมมาปีมาเลวเปลี่ยนบวยเดียแลโหกิ้งกวาณีเดวีวะวีณีเดอฉินิเมมาปริตักกะตู้โหมิย่อณีตาမျိုးตู้มันตุยอะไรไม่เพี้ยแต่ขาจะรอชินิเมลตู้เจ้สิกขันซามุจ้องตัวตู้กูตู้เปียมิมาโปรโมทลึกเดี๋ยวลูกจันโรมีนะได้ไหมเอร่าก็จะเช็ดบ่เลยนอกจากคู่ก็รอจันโรดีเนื้อมาลุมยูรีคนนั้นจันโรเบอร์ได้จริงใจยินจีมูรีอยากจีเมสุยแต่ก็ตู้กูเปียนต้องเปียมิสักการะบาลเลสุยจันโรลุมยูรีนี่เนี่ยเปียวเย่ตู้เนี่ยตู้กระซารมาจริงจริงลิซาตัดชิมไม่ใช่เด็ดดูเดียวหรือเปล่าจันโอ้ก็พี่อะไรเด็กอาก็คุ้มใจมาเราตัวชูดิบกูเช็คเห็นจ้าเลยมีมาปริตัดดีเลยสิเลยจันโอ้ดีทุ่นทุ่มเองโอ้ทุ่นทุ่มโอ้เลยเช็คเห็นจ้าเราปริตัดดีสิเลยไอ้ลูกปริตัดดีนักขู่จามาบาริพี่เลยสิตู้เย่ดีคนเราแต่อุ้มดีกระซารมาชิ้นจีนลิซามุกี้เนี่ยสกายเยติวตู้ตงสวยมีพี่ออกมาမြန်မာလူမျိုးတွေအချင်းချင်းမှာဒီ hate speech ပေါ့အမုန်းစကားတွေဖြစ်စေလို့ကျွန်တော်မြင်တယ်သူတို့ကအမုန်းစကားတွေမှာဘာဖြစ်ဆိုရင်ဒီသူတင်လိုက်တဲ့တချို့ push တွေပေါ့လေဒါကထွန်းထွန်းမဲနဲ့တူတူပုံမှာသူတိုက်ခိုက်တယ်ဆိုတော့စာမျိုးတွေကဒီသူရဲ့ပရိသတ်ရှိတယ်လို့ကျွန်တော်တို့ဒီဘက်တူတူထွန်းထွန်းမဲတို့ရဲ့ပရိသတ်တွေရှိတယ်အဲ့ဒီလိုနှစ်ခုဒီပရိသတ်နှစ်ခုကြားထဲမှာကျတော့ဘာဖြစ်တယ်လဲဆိုတော့ကျွန်တော်ပြောရHP အမုန်းစကားတွေဖြစ်စီတယ်အဲ့ဒီအမုန်းစကားတွေဖြစ်ရင်းတဲ့ကကျွန်တော်တို့ရဲ့မြန်မာလူမျိုးတွေမှာဘာတွေဘလို့ဝန်းနေစရာကောင်းတဲ့အရာတွေဖြစ်တာလဲဆိုရင်ကျွန်တော်ဖတ်ရတဲ့ဒီ comment တွေကြည့်ချင်းကတွေ့ရတာမျိုးတွေပေါ့အမုန်းစကားတွေကတယောက်နဲ့တယောက်ဆဲကြဆိုကြတာလေပြစ်တင်ကြတယ်ဝေဖန်ကြတယ်ဝေဖန်တာကိုကျွန်တော်တို့ကလက်ခံတယ်ရှုတ်ချပြီးမှဆဲဆိုတာဟာကျွန်တော်တို့မြန်မာလူမျိုးဆိုတာဒီကျွန်တော်တို့ဘိုးဘွားပြည်ပြည်လက်ထက်ခရဲကပြောရမစရင်ယဉ်ကျေးပါတယ်တိမ်မွေ့ပါတယ်နူးညံ့ပါတယ်ဖော်ရွေပါတယ်ဆိုတဲ့လူမျိုးတွေဟာဒီလူမျိုး comment တွေမှာတွေ့တဲ့အခါမှာတော့ကျွန်တော်တို့ကအင်မတန်ဝမ်းနည်းစရာကောင်းတဲ့ comment တွေကိုကျွန်တော်တို့ဖတ်ရတာကျွန်တော်ဝေဖန်ပါကျွန်တော်တို့ကြိုဆိုတယ်ကစားသမားတွေကိုလည်းဝေဖန်ပါကစားသမားတွေရဲ့ပြုမှုနေထိုင်မှုတွေအားနည်းချက်ရှိရင်သူတို့ပြုပြင်နိုင်အောင်ထောက်ပြတာမျိုးတွေကိုကျွန်တော်တို့ဝမ်းသာစွာနဲ့ကြိုဆိုရမှာတို့တော့ဒီနေ့ကလူတဦးတယောက်အတွက်နဲ့ဖြစ်ပြီးကျွန်တော်မြန်မာလူမျိုးအချင်းချင်းဝမ်းနည်းပွေရာဆဲဆိုမှုတွေကနေရာအနှံ့မှာကျွန်တော်တို့ကတွေ့ကြတယ်ကျွန်တော်တို့ရဲ့ယဉ်ကျေးခဲ့တဲ့လူမျိုးဇယိုက်တိမ်မွေ့ပါတယ်ဆိုတဲ့မြန်မာလူမျိုးရဲ့ဇယိုက်ကျွန်တော်ဖော်ယူပါတယ်ဆိုတဲ့လူမျိုးဇယိုက်တွေကကျွန်တော်ကတမိုင်းစာမျက်နှာထဲမှာပဲထားတော့မှာလားဒီနေ့မှာရောအဲ့ဒါတွေကိုကျွန်တော်တို့ကလက်တွေ့ပြန်မကျင့်တုံးကျင်ကြတော့ဘူးလားဒီလိုပဲကျွန်တော်တို့ကဆဲလိုက်ရင်ကျွန်တော်တို့မှာအာတိဒါတွေကျင့်တ်သွားကြပြီလားအဲ့ဒီယဉ်ကျေးမှုတစ်ခုကိုပဲကျွန်တော်ကဖော်ဆောင်နေပြီလားဆိုတာမျိုးတွေကိုကျွန်တော်မိကွန်းလေးတွေပြန်ပြီးမှမေးချင်တာမျိုးတကယ်တော့ကျွန်တော်တို့မြန်မာလူဝိဓမားတွေကတူရကောင်းနေပါဒီအချိန်မှာဆိုရင်ပို့ပြီးမှအားငယ်စရာကောင်းလာတာကမြန်မာလူဝိဓမားတွေရှားပါမှုပြဿနာကျွန်တော်တို့ရင်ဆိုင်နေရတယ်အဲ့ဒါလို့ရှားပါမှုပြဿနာရှိနေတဲ့အချိန်မှာကျွန်တော်ရဲ့မြန်မာလဝိရဲ့ပထမရန်ဆိုတာလက်တစ်ဖက်တော့မရှိတော့ဘူးကျွန်တော်တို့အပြုတ်ဘောဆောင်မယ်ဆိုရင်အဲ့ဒီကစားသမားရေရှီဒီလိုမျိုးနိုင်ငံဂုံဆောင်နိုင်ဖို့ဒီမြမယိုးကလဝိရဲ့ဂုံကိုမြင့်တင်နိုင်ဖို့ဆိုတဲ့အမျိုးသားရေဂုံတိတ်ခါတွေကိုဘယ်လိုမျိုးထိမ့်သိမ့်နိုင်မလဲဆိုတဲ့ဟာတွေကအားပေးချီးမြှောက်ပေးမှကျွန်တော်တို့ကဝေဖန်တာမျိုးထောက်ပြတာမျိုးပြုပြင်စေချင်တာမျိုးလေးတွေကိုနဲ့အပြုတ်ဘောဆောင်ပြီးမှ comment တွေပေးကြတာကိုဆိုရင်တော့ဝန်တာတော့ကြိုးစားရမယ်အဲ့ဒီအတိုင်းကိုဖြစ်စေခြင်းနဲ့ကျွန်တော်တို့အမုန်းစကားတွေကိုကျွန်တော်တို့ရက်တနစ်နဲ့ဟလာဒီနေ့ကျွန်တော်ဒီပို့လဲကျွန်တော်မမုန်းပါဘူးသို့တော်လဲစိတ်အနှောက်အယှက်ဖြစ်ခဲ့ရတာတမျိုးပဲဘာကြောင့်လဲသူကလဲကျွန်တော်ရဲ့မြမရေဟိုကလက်ဝိကစားရမတယောက်ဖြစ်နေတယ်ကျွန်တော်နဲ့မတူညီတဲ့ယဉ်ကျေးမှုတွေကျွန်တော်မြမလူမျိုးတွေနဲ့မတူတဲ့ဇယိုက်တွေအကျင့်တွေရှိကောင်းရှိနိုင်တယ်ဒါပေမဲ့သူမြမလက်ဝိဓမ္မတယောက်ဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့လေးစားပါတယ်ဒါပေမဲ့သူရဲ့ဒီလိုမျိုး post တွေဖြစ်တဲ့အတွက်ကျွန်တော်တို့
ကစားသမားတွေကလည်းသူ့ပုံမှာဖျက်ရတာစိတ်နောက်ရှစ်ဖျက်ရတယ်အသွင်မတူတာလေးတွေရှိကောင်းရှိနေပေမဲ့ကျွန်တော်တို့ကတူညီတာတွေကိုကျွန်တော်တို့နဲ့စုဖွဲ့ပြီးကျွန်တော်တို့တို့ကိုလေးစားကြကြရှေ့မှာလည်းကျွန်တော်လေးစားချင်တယ်ဒါပေမဲ့ဒီနေ့ဒီလိုမျိုးဖြစ်တဲ့အခြေအနေမျိုးမှာရေရှိကျွန်တော်တို့ဒီလိုသွားနေမယ်ဆိုရင်ကျွန်တော်တို့ရဲ့တဦးနဲ့တဦးမြန်မာလူမျိုးတွေအချင်းချင်းအမုန်းတန်တရားတဲ့မှာပဲလည်နေရင်နဲ့ကျွန်တော်တို့ရဲ့မြန်မာလူဝိလောကကြီးပျက်စီးသွားမှာမျိုးကိုမဖြစ်စေချင်ဘူးပြောရရင်တင့်ကြောင့်မြန်မာယူကလဝိလောကကြီးမပျက်စီးပါစေနဲ့ဆိုတော့အမေလေးပဲကျွန်တော်ပြန်ပြောချင်တာမျိုးရှိပါတယ်ဒီပိုကကျွန်တော်တချို့ပြောချင်တယ်ဆိုတာကသူ့ကိုကျွန်တော်တို့ကဒီကစားသမားကောင်းတယောက်အဖြစ်ကျွန်တော်တို့အတိအမှတ်ပြုခဲ့တယ်ကျွန်တော်တို့ချန်ပီယံအဖြစ်လည်းကျွန်တော်တို့အတိအမှတ်ပြုထားတာကျွန်တော်တို့ရှိထားခဲ့တယ်တို့တော့လဲကျွန်တော်တို့ကသူ့ကိုမြန်မာလူမျိုးတွေရဲ့ဒလေအကျင့်ဇယိုက်လေးစားတတ်မှုတန်ဖိုးတွေကိုကျွန်တော်တို့မြန်မာလူမျိုးတွေရဲ့အတိုင်းယဉ်ကျေးမှုအတိုင်းကိုတတ်မြောက်ဖို့တင်ယူစေခြင်းနေတယ်ဒါမှတော့လဲကျွန်တော်တို့ရဲ့သူနဲ့အပြန်လန်ရှိကြတဲ့သူ့ဘော်လေးစားတန်ဖိုးတွေကမြင့်တက်စေခြင်းနေဒီတိုင်းမှမဟုတ်ဘဲနဲ့မိမိရဲ့အတအတွက်နဲ့ပဲငါအတွက်သာလေငါလုပ်ပြီးမှကြံတဲ့လူတွေဘယ်လိုပဲဖြစ်ဖြစ်နင်းစားရှိရင်နင်းမယ်ဖိစားရှိရင်ဖိမယ်ငါနိုင်လို့ပြောလို့ရတာမျိုးပြောကြမယ်ဆိုရင်မြန်မာလူမျိုးတွေနဲ့စန့်ကျင်ပဲဖြစ်တာဖြစ်တဲ့အတွက်စန့်ကျင်ခြင်းတွေပဲခံနိုင်ရတာမျိုးတွေဖြစ်မယ်အဲ့ဒီအတွက်ကျွန်တော်တို့ရဲ့ဒီမြန်မာလူမျိုးတွေရဲ့ဒီယဉ်ကျေးမှုတွေဇယိုက်တွေဒလိထုံနှန်းတွေကိုလည်းဟိုလူမျိုးဇယိုက်တွေပေါ့အဲ့ဒါတွေကိုလည်းနားလည်အောင်တင်ယူပြီးမှအပြုတ်မှုလေးတွေကိုပြုတ်မှုဆောင်ရွက်ပါဒီမြန်မာလူမျိုးတွေရဲ့ဒီထားတဲ့စံတန်ပုံလေးတွေအတိုင်းပဲရှိစေခြင်းပါတယ်လို့ဘာကြောင့်လဲဆိုရင်သူ့ကိုကျွန်တော်တို့လေးစားခြင်းလို့